ဆာလံကျမ်းအခန်းကြီး138ကိုကျွန်တော်ကြည့်ပြီးတော့မှတချို့အချက်လေးတွေထုတ်ပြီးတော့မှတိဆောက်ခွန်အားယူဖို့ဖြစ်တယ်ဆာလံကျမ်းအခန်းကြီး138ဥစွာအခန်းငယ်1ကနေ4ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂရုဏာတော်သည်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောဂရုဏာတော်အစဉ်အမြဲတည်သည်ဟုဤသေးလအမျိုးဝင်ခံစေဂရုဏာတော်အစဉ်အမြဲတည်သည်ဟုအာရုံအနွယ်ဝင်ခံစေဂရုဏာတော်အစဉ်အမြဲတည်သည်ဟုထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ဝင်ခံကြစေဂရုဏာတော်အစဉ်အမြဲတည်သည်ဟုထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ဝင်ခံကြစေနှုတ်ကပတ်တော်တမန်ကျမ်းစာအဖြစ်ထာဝရဘုရားရဲ့ဂရုဏာဂုံကျေးဇူးတော်များကိုအစဉ်အမြဲဝင်ခံချီးမွမ်းတတ်သောသူများဖြစ်နိုင်ကြပါစေကိုလွန်ခဲ့တဲ့အချိန်တွေကျွန်တော်ပြန်စဉ်းစားပြီးတော့မှကိုလွန်ခဲ့တဲ့အချိန်တွေနေ့ရက်မှာကာလမှာစက္ကန့်တိုင်းမှာခံစားခဲ့ရတဲ့ဘုရားရဲ့ဂရုဏာဂုံကျေးဇူးတွေကိုကျွန်တော်တို့ဝင်ခံချီးမွမ်းတတ်မယ်ဆိုရင်ရှေ့လာမယ့်အချိန်ကာလမှာတာ၍များပြတဲ့ဘုရားရှင်ကောင်းမြတ်ခြင်းကွဲကခြင်းကျွန်တော်ခံစားရမှာဖြစ်တယ်ဒါမှမဟုတ်အခုချိန်ကနေရက်ပြီးတော့မှပြီးခဲ့တဲ့အချိန်တော့ငါဘလောက်ဒုက္ခရောက်ခဲ့တယ်ငါ့ကိုဘသူကဘလို့စော်ကားခဲ့တယ်ငါတယောက်တည်းပဲယုံကန်နေရတယ်ငါ့ကိုရောငါ့ကိုရောငါ့ကိုရောဆိုပြီးအဲ့လိုပဲညှိတွားနေရှေ့လာမယ့်အချိန်မှာလည်းဆက်ပြီးညှိနေရအောင်ပါပဲရှေ့လာမယ့်အရာမှာထိုဘုရားရဲ့ကောင်းမြတ်ခြင်းကိုလက်တွေ့ခံစားခြင်းနဲ့ဆိုရင်ပြီးခဲ့တဲ့အချိန်မှာဘုရားကျွန်တော်တို့ဘုံမှာဘာတွေပြုတ်ခဲ့လဲဆိုတာကိုဝင်ခံချီးမွမ်းကြည့်ပါငါနေမကောင်းခဲ့ပေမဲ့ဘုရားသခင်အခုငါ့ကိုကြားမှာချင်းပေးတယ်ငါနားမလဲခဲ့ပေမဲ့ဘုရားသခင်ကငါ့ကိုနားလေတယ်ငါဆင်းရဲခဲ့ပေမဲ့ဘုရားသခင်ငါ့ကိုချမ်းသာစေတယ်အိုးဒီရာတွေကိုကျွန်တော်ပြန်ပြီးတော့ဝင်ခံချီးမွမ်းတက်လာပြီဆိုရင်ရှေ့လာမယ့်ရက်တွေမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုသာ၍ဝင်ခံဖို့ချီးမွမ်းဖို့ဘုရားကပြင်ထားပြီးသားဖြစ်တယ်။ဒါကြောင့်မလို့ဆာလံဆရာကကျွန်တော်တို့ကဘလို့အားပေးလဲ။ဂရုဏာတော်သည်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောတဲ့။ကျွန်တော်တို့ကောင်းတဲ့အချိန်လေးပဲဘုရားဂရုဏာလာတည်တာမဟုတ်ဘူးနော်။နေအပြစ်များနေပြီနေကောင်းကြီးတော်တော့ဆိုတာမရှိဘူးဒီနေ့နေဖရာเจ้าမလာအောင်နေကောင်းကြီးမရောက်ဆိုတာမရှိဘူးထိုးထားဝရဖရာရဲ့ဂရုဏာကျွန်တော်တို့အပြစ်သားတွေပေါ်မှာအစင်အမြဲတည်တာဟာလေလုယာအဲ့ဒီဂရုဏာတွေကိုဝင်ခံဖို့ချီးမွမ်းဖို့ဒီမှာဤသေးလအမျိုးဝင်ခံစေနှုတ်ကနေဝင်ခံခိုင်းတယ်အာရုံအနွယ်ဝင်ခံစေတဲ့လောကသားအလုံးဂရုဏာတော်အစင်မြဲတည်သူထားဝရဖရာကိုကြောက်ရွံ့တော်သူတို့သည်ဝင်ခံကြစေဒီဘုရားကိုကျွန်တော်ချစ်ကြောက်ယူသေးတတ်ပြီဆိုရင်အဲ့ဒီဘုရားရဲ့ကောင်းမြတ်ခြင်းကိုဝင်ခံတတ်ပြီဆိုရင်ရှေ့မှာကောင်းခြင်းမင်္ဂလာတွေပဲကျွန်တော်သိမ့်ပိုက်ဖို့ရှိတယ်ဒါကိုရိုးရိုးလေးကျွန်တော်တို့နားလည်ဖို့အင်မတန်မှအရေးကြီးတယ်ဒါကြောင့်မလို့ဆာလံဆရာကကာလအစဉ်ဝင်ခံချီးမွမ်းကြပါလို့ကျွန်တော်တို့ကိုတွင်တင်ထားတာဖြစ်တယ်ရောက်တယောက်နဲ့တယောက်နဲ့အားပြအောင်ဝင်ခံချီးမွမ်းပါလို့ပြောရအောင်ဝင်ခံချီးမွမ်းပါဝင်ခံရမယ်ချီးမွမ်းရမယ်ဖခင်ကောင်းမြတ်ကြောင့်ကိုကျွန်တော်အမြဲတမ်းဝင်ခံနေရမယ်ပြီးတော့မှအမြဲတမ်းချီးမွမ်းနေရမှာဖြစ်တယ်အဲ့ဒါဆိုရင်ညီးတွားတာတွေကသူ့အတူလျော့လာတယ်ယူးယူးလေးပဲလေစကားစေလုံးပြောတာငါးလုံးကညီးတွားတာဆိုရင်ငါးလုံးကချီးမွမ်းတာဖြစ်မှာပေါ့စေလုံးကညီးတွားတာဆိုရင်စေလုံးစလုံးညီးတွားမယ်ကိုယ်လည်းစိတ်သက်ကြမယ်စေလုံးစလုံးချီးမွမ်းရင်ကိုယ်လည်းဝမ်းမြောက်မှာပဲဒါကြောင့်မလို့တတ်နိုင်ရင်ခက်ခဲပါတယ်ကြက်တီးပါတယ်နေမကောင်းပါဘူးမှန်ပါတယ်ဒါကတိုက်ပြောစရာလိုလူတိုင်းကြုံနေရတာပဲဒီရားထဲမှာပင်လင်ငါကထာဝရဘုရားကိုချီးမွမ်းနိုင်တယ်ဘုရားကငါ့ပေါ်မှာကောင်းမြတ်လို့ဖြစ်တယ်လို့နှုတ်ကနေဝန်ခံကြည့်ပါဘုရားရဲ့ကောင်းမြတ်ခြင်းဒီဝန်ခံချီးမွမ်းတဲ့လူပေါ်မှာအေကာမှန်တက်ရောက်လာမှာဖြစ်တယ်ဒီသဘောကိုနားလေသွားတဲ့ဆာလံဆရာကဆာလံကျမ်းခန်းကြီး34ခန်းငယ်1ကနေ3ကိုကြည့်ရင်ငါသည်ခတ်သိမ်းသောကာလတို့၌ထာဝရဘုရားကိုကောင်းကြီးပေးမည်။ဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆိုမည်။ငါဝိညာဉ်သည်ထာဝရဘုရားကိုအမိပြု၍ဝါကြွားခြင်းကိုပြုမည်။နှိမ့်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစေသော။ငါနှင့်အတူထာဝရဘုရားကိုချီးမွမ်းကြလော။နာမတော်ကိုတညီတညွတ်တီချီးမြောက်ကြကုန်အံ့လို့ကျွန်တော်တို့အားပေးတာဖြစ်တယ်။ဒီမှာငါကတော့
ခတ်သိန်းသောကာလမှာထာဝရဘုရားကိုကောင်းချီးပေးမယ်ထာဝရဘုရားကိုချီးမွမ်းမယ်ထိုနာမကိုမြှင့်တင်မယ်ခတ်သိန်းသောကာလဆိုတာကຫນွေကာလဆောင်းကာလမိုးကာလနေ့ကာလညကာလနေကောင်းတဲ့ကာလနေမကောင်းတဲ့ကာလပတ်စံရှိတဲ့ကာလပတ်စံမရှိတဲ့ကာလအချိန်တိုင်းနိုင်တဲ့စက္ကန့်တိုင်းကိုပြောနေတာဖြစ်တယ်ကာလာတိုင်းမှာအဲ့ဖရားရဲ့ကောင်းမြတ်ခြင်းကိုဝင့်ခံချီးမွမ်းဖို့ငါနဲ့အတူထာဝရဘုရားကိုချီးမွမ်းကြလို့သူချီးမွမ်းခဲ့တဲ့အတွက်သူ့အသက်တော်ကိုဖရားကအစအဆုံးကွယ်ကာတော်ကိုလက်တွဲခံစားရတဲ့အတွက်သူရဲ့ဝမ်းမြောက်ခြင်းကိုဆက်လက်စည်းစိမ်ဖို့ငါနဲ့အတူချီးမွမ်းကြပါတဲ့ဒီနေ့ကျွန်တော်တို့မိသားစုထဲမှာကျွန်တော်တို့တယောက်တည်းပဲချီးမွမ်းရင်ချီးမွမ်းနဲ့အဲ့ဒီလူရဲ့လွတ်မြောက်ခြင်းကိုအိမ်ကမိသားစုတွေမြင်တဲ့အခါမှာသူနဲ့အတူချီးမွမ်းခြင်းစိတ်ကိုထိုဖရားကပြင်ဆင်ပေးပါလိမ့်မယ်ကြံမလို့စားရရင်လှည့်စားမှုကြောင့်တယောက်နဲ့တယောက်နဲ့အပြစ်တင်ပြီးတော့ညီတွားဝေဖန်နေမဲ့အစားချီးမွမ်းပါလူကိုမချီးမွမ်းရင်နေအောင်ရသေးတယ်ဖယားကိုချီးမွမ်းပါဖယားသခင်ရဲ့ကောင်းမြတ်ခြင်းကိုဝန်ခံချီးမွမ်းရင်တခြားအရာတွေသူ့ဘက်သူဖယားကရှင်းမှာဖြစ်တယ်အဲ့ဒီလိုမျိုးချီးမွမ်းတတ်လာပြီးဆိုရင်ဖယားသခင်ရဲ့ကွယ်ကာမှုဧကအမှန်ခံစားရမှာဖြစ်တယ်ဒါကြောင့်စာလံဆရာကဆိုးကဖတ်သွားတဲ့စာလံကျမ်း118ကို9ကနေ9ကိုဆက်ကြည့်ရင်ငါသည်ခြင်းမြောင်းရာထဲကထာဝရဘုရားကိုခေါ်၍ထာဝရဘုရားသည်ကျယ်ဝန်းသောအရက်ထဲသို့တွင်တော်မူ၏ထာဝရဘုရားသည်ငါဘက်မှရှိတော်မူသည်ဖြစ်၍ကြောက်เสียမရှိလူသည်ငါ၌အဘယ်သို့ပြုနိုင်သနည်းထာဝရဘုရားသည်ငါဘက်၌မာစတော်မူသည်ဖြစ်၍ငါကိုမုံသောသူတို့၌ငါလိုပြည့်စုံလိမ့်မည်ဖျားရှင်နာမတာ၍ဘုံကြည်ပါစေအာမင်ဒီသဘောကိုနားလေသွားတဲ့ဆာလံဆရာကငါသည်ကျင်းမြောင်းရာထဲကထာဝရဘုရားကိုခေါ်၍တဲ့ထာဝရဘုရားသည်ကျယ်ဝန်းသောအရာသို့သွင်းတော်မူ၏ယူယူလေးပဲအိမ်ခန်းချင်းချင်းလေးတွေကနေဘုရားလို့ခေါ်လို့ဘုရားအိမ်ခန်းကြီးပေးရတယ်လို့ကျွန်တော်တို့ကထင်တယ်ဒီလိုလိုချင်တယ်အဲ့ဒါထက်မကတာ၍ကျွယ်ဝခြင်းကိုဘုရားကပေးချင်တာကျင်းမြောင်းတဲ့နှလုံးသားထဲကနေကိုရောလို့တန်းတားလိုက်တာနဲ့ဝင်ခံချင်းမောလဲကျဲဝုန်းတဲ့နှလုံးသားကိုဘုရားကပေးချင်တာဖြစ်တယ်။အမြင်ကျင်းနေတဲ့လူတယောက်ကကိုရောဘုရားကိုရောနာမတော်ပြေဘုန်းကြီးပါစေလို့ဝင်ခံလိုက်အမြင်ကျဲလာမှာဖြစ်တယ်။သူတစ်ပါးအပြစ်ကိုမြင်နေတဲ့လူကအပြစ်တွေမမြင်ဘဲနဲ့ကိုယ့်အပြစ်ကိုကိုမြင်ပြီးဘုရားရှိမဝင်ခံချင်းမောလိုက်ရင်ကျဲဝုန်းတဲ့နှလုံးသားဖြူစင်းတဲ့နှလုံးသားကိုပေးမှာဖြစ်တယ်။ဘယ်ကိစ္စပဲဖြစ်ဖြစ်ပဲရှုတော့ငါပဲဖြစ်ဖြစ်အလွန်ကျင်းမြောင်းတဲ့ကျွန်တော်တို့ရဲ့အတွေးခေါ်တဲ့ကနေအဲ့ဖရားရဲ့နာမောက်ကိုဝေခံချီးမွမ်းကြည့်ပါကျယ်ဝန်းတဲ့အတွေးခေါ်ကောင်းမွန်တဲ့အတွေးခေါ်ဖရားကပြင်ဆင်ပေးချင်တာဖြစ်တယ်ဘယ်ကိစ္စပဲဖြစ်ဖြစ်မရှိတဲ့ကနေချီးမွမ်းရင်ရှိရတဲ့ခွင့်ကိုဖရားကပြင်ဆင်ပေးလိမ့်မယ်ဒါကြောင့်မလို့ယောဘကဘာပြောလဲငါဒီအစအုပ်နိုင်ငယ်တော်လဲအခုဆိုရင်ကြီးမားတဲ့ခွင့်ကိုဖရားကပြင်ဆင်ပေးတယ်ဒါကြောင့်မလို့အဲ့ဖရားကကျွန်တော်ရဲ့အသက်တာအแทမှာနားလေဒီပစ္စည်းနားမလဲဒီပစ္စည်းသူကျွန်တော်ပုံမှာပြုတ်တဲ့အရာတွေကိုဝင်ခံချီးမွမ်းစီလို့တဲ့ဖရားဖြစ်ပါတယ်ထာဝရဖရားကိုသာအာကိုခို့လို့မှာဒီမှာခုနလေထာဝရဖရားသည်ကျယ်ဝန်းတဲ့ရက်ကိုသွင်းတော်မူတယ်ထာဝရဖရားသည်ငါဘက်၌ရှိတော်မူသည်ဖြစ်၍ကြောက်เสียမရှိတဲ့လူသည်ငါ၌အဘယ်သို့ပြုနိုင်သနည်းလူတွေကျွန်တော်တို့ကိုဒုက္ခပေးမှောက်ကိုမစိုးရင်ပါနဲ့တဲ့ဖယားကသာကျွန်တော်တို့ဘက်မှာရှိရင်ဘယ်သူမှဖယားသားသမီးကိုထိလို့မရပါဘူးအေးကျွန်တော်တို့ကဖယားဘက်မှာနေလိုက်စာရဘက်မှာနေလိုက်စကူပေါ့ရင်ပေါ့တလို့အသက်ရှင်ရင်တော့ဖယားကကောင်းကြီးပေးပြီမဲ့စာရငါလာလာပြီးတော့မှကျွန်တော်တို့ကိုလှဲ့စားတယ်ကောင်းကြီးကသူ့ပဲပေးတယ်လို့ဘာလို့လို့ဟိုလူကနေ့ကိုဒီလိုပြောသွားပြန်ပြီဆိုတော့အရှက်လာတဲ့ကောင်းကြီးလေးကရှော့ကနေကြောက်သွားပြန်ရောအဒီနေ့ဖရာကြောင့်မအဝမ်းမြောက်ဆိုတာတချင်းနေဆိုအေရောက်တယောက်ကဒီလိုပြောတယ်ငါဦးရဒီလိုပြောပြမီဆိုတော့ဘယ်လိုလုပ်မလဲ။တယောက်စာတန်ဘက်မှာနေမလားဖရာဘက်မှာနေမလားကိုယ့်အကူစဉ်းစားပါ။စာတန်လှည့်စားမှုတူကိုခံပြီးကိုယ့်ကိုနှိပ်စက်မလားဖရာနာမကိုချီးမွမ်းပြီးအဲ့ဒီစာတန်ကိုယေရှုနာမနဲ့အနိုင်ယူမလား။ဆုံးပြတ်ပါ။ကျွန်တော်တို့ကိုယ်တိုင်လွတ်လပ်စွာရွေးချယ်ခွင့်ဖရာပေးထားတာဖြစ်တယ်။ခရိယန်ဖြစ်ုံနဲ့ကျေနပ်နေလို့မရဘူး။ကိုယ်ကိုယ်တိုင်ဖျားတဲ့မှာဖျားပြီးတော့မှနှလုံးသားထဲမှာနေရာပေးပြီးအဲ့ဖျားရဲ့နာမကိုဝင်ခံချင်းဝဲနဲ့စာနာမနာကိုယေရှုနဲ့တူအောင်နိုင်ဖို့ဖျားကအလိုတော်ရှိတာဖြစ်တယ်။ဒါကြောင့်မလို့ယူယူလေးပဲဒီဖျားကိုကျွန်တော်တို့နားလဲအောင်လူကကျွန်တော်တို့ကိုဘာမှလွတ်လို့မရပါဘူး။အများဆုံးလွတ်လို့ရတာအသက်တက်လိုက်လို့လည်းရတယ်။ဒါပေမဲ့အဲ့ဒီအသက်သေသွားရင်ထိုဖျားကထာဝရအသက်ပြင်ထားတယ်ဟာလေလုယာ။ကျွန်တော်ပါဆိုရင်ဆရာရှိလေဒီကဲကဲတဲ့လောကကြီးကနေဖျားခေါ်သွားပြီလေက
ေးဇူးတော်ချီးမွမ်းရအောင်မယ်အခက်ခဲတဲ့လောကကြီးဖျားထားရင်လေဖျားရဲ့ကောင်းမြတ်ခြင်းကိုဝန်ခံချီးမွမ်းရင်တခြားလူတွေရှိမှကောင်းတဲ့ပုံသက်တည်နဲ့အသက်ရှင်ဖို့ဖျားကျွန်တော်တို့ကိုထားတာဖြစ်ပါတယ်ဒါကြောင့်စာလံကျမ်းအခန်းကြီး29ခန်းငယ်1ကနေ3ကိုဖတ်ရင်ထာဝရဖျားသည်ငါ၏အလင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်ရအနည်းထာဝရဖျားသည်ငါ၏အသက်ခိုးလုံရာဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်လန့်ရအနည်းငါကိုအညှိုးထားသောရန်သူလူဆိုးတို့သည်ငါသားကိုကိုက်စားမည်ဟုလာကြသောအခါခြေတိုက်မြွေလဲကြ၏ငါတစ်ဖက်၌တတ်ချကြတော်လဲငါနှလုံးမကြောက်တတ်စစ်ချီ၍လာကြတော်လဲထိုအမှုတွင်ပင်တည်ကြည်သောစိတ်ရှိလိမ့်မည်ထာဝရဘုရားကသာကျွန်တော်တို့အလင်းကျွန်တော်တို့ရဲ့ခွန်အားကျွန်တော်တို့ရဲ့ကြောက်ဆောင်ကျွန်တော်တို့ကိုကွယ်ကာတဲ့ဘုရားရှင်ဖြစ်တယ်ဆိုရင်ဘာကိုစိုးရိမ်နေဦးမှာလဲ။မှောင်မိုက်တဲ့လောကကြီးထဲမှာထာဝရဘုရားကငါရဲ့အလင်း၊သူ့အလင်းကငါ့ကိုပေးပြီးငါကလောကမှာအလင်းနေနဲ့ဘုရားထားပါလားလို့ကျွန်တော်တို့တွေးခေါ်စဉ်းစားပြီးထိုဘုရားနာမကိုချီးမွမ်းလိုက်ရင်အဲ့ဒီမှောင်မိုက်တဲ့လောကကြီးကကျွန်တော်တို့အားဖြင့်လင်းလာမှာဖြစ်တယ်။ဟာလေလုယာ။မောင်မိုက်သားရင်းနဲ့ကျွန်တော်လိုက်ပြီးတော့မှတွေးခေါ်ပြီးတော့မှငါလဲသူ့လိုမောင်နေသူလဲငါလိုမောင်နေဆိုဘာထူးမှာလဲဖယားသခင်ကကျွန်တော်တို့ကိုမောင်မိုက်တဲ့လောကကြီးထဲမှာအလင်းအနေနဲ့ထားတယ်ကျွန်တော်တို့မှာကိုယ်ပိုင်အလင်းမရှိပါဘူးဝါချွာလို့လည်းမရဘူးဂုံဖော်လို့လည်းမရဘူးဖယားထံကအလင်းကိုခံယူပြီးတော့မှဖယားရဲ့ကောင်းမြတ်ခြင်းကိုဝန်ခံချီးမွမ်းနေရင်အဲ့ဒီလူဟာမထိုက်တန်တော့လဲဖယားသခင်ရဲ့အတုံးပြုတ်ခြင်းအားဖြင့်ဒီမှောင်မိုက်တဲ့လောကကြီးအလင်းပေးတဲ့အမှုအနေနဲ့ဖခင်ကအသုံးပြုချင်တာဖြစ်တယ်။အဲ့ဒီလိုလူရဲ့အသက်တာထဲမှာဘာမှကြောက်စရာမလို့ထာဝရဘုရားရဲ့နာမတော်ကိုယုံကြည်စွာဝန်ခံချီးမွမ်းဖို့သာလိုပါတယ်။ကြောက်မလို့ထပ်ပြီးတော့မှအားပြအောင်ဝန်ခံချီးမွမ်းပါလို့ထပ်ပြောရအောင်။ဝန်ခံချီးမွမ်းပါ။အမြဲတမ်းပဲကျွန်တော်ဝန်ခံရမယ်။အမြဲတမ်းချီးမွမ်းဖို့ဖခင်ကလိုရှိတယ်။ရန်သူကိုကျွန်တော်တောင်းပြန်စရာမလို့ကျွန်တော်ကရန်တုတ်ပြန်ခြင်းနဲ့မတရားတာမှန်တယ်စော်ကားတာမှန်တယ်တိုက်ခိုက်နေတာမှန်တယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်တုတ်ပြန်เสียမလို့အောင်ထိုဖခင်ကပြင်ထားတယ်ဟာလေလုယာအဲ့ဒီတော့ကောင်းမြတ်တဲ့ဖခင်ပါသူ့ရဲ့သားသမီးတွေကိုကိုယ်တိုင်တုတ်ပြန်เสียသူ့ကိုယ်တိုင်ရှင်းတဲ့ဖခင်ဖြစ်တယ်ကျမ်းစာကိုလေ့လာကြည့်ရင်တော့အယံနဲ့နဲတဲ့ຢာတွေကိုတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းနားလည်လာတယ်ရှောလူဆိုတဲ့ကျမ်းတပ်ပုဂ္ဂိုလ်ကြီးကခရစ်တော်နောက်ကိုလိုက်တဲ့ယုံကြည်သူတို့ကိုအသင်းတော်တွေထဲမှာဖန်ဆီးရဲ့နှိပ်ဆက်တဲ့ရက်ဆက်တဲ့တရားဝင်နှိပ်ဆက်ဖို့ဓမ္မသက်မျိုးကိုသွားတဲ့အခါမှာဝိညာဉ်တော်ကအလင်းအနေနဲ့သူ့ကိုဖုံးအုပ်လိုက်တယ်ရှောလူတို့နဲ့ရွေးကောက်တယ်ရှောလူကိုပေါ်လူဖြစ်စေခဲ့တယ်အဲ့ဒီနေရာမှာဘာပြောလဲမင်းညင်းစဲတဲ့လူဟာအခုခရစ်တော်ဖြစ်တယ်လို့ तू ကပြောတယ်အတန်ကိုသူကြားရတယ်သူကယုံကြည်သူတွေကိုညှင်းဆဲတာဒါပေမဲ့ဖခင်ကယုံကြည်သူကိုထိတာသူ့ကိုထိတာနဲ့အတူတူပဲလို့သတ်မှတ်ထားတယ်ဖခင်ဖြစ်တယ်ထို့ဖခင်နာမတော်ရေဘုန်းကြီးပါစေတော့ကျွန်တော်တို့ကစိုးရင်ချင်းတွေကိုဖယ်ရှားပြီးတော့အဲ့ဖခင်ထဲမှာပဲဝန်ခံရင်ချင်းမွိုင်းနဲ့သွားနေဖို့လိုတယ်ကြံတဲ့အရာအလုံးကိုဖခင်သခင်ကသူ့ဟာသူရှင်းမှာဖြစ်တယ်ကျမ်းစာထဲမှာတာရကတွေကြည့်မယ်ဆိုအများကြီးပဲရှိတယ်ဝင်ကန်ချင်းမွန်းတဲ့လူရဲ့ဘက်မှာအအောအမှုကိုပြုတော်မူရဖရားဖြစ်တယ်။ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20ကိုကြည့်ရင်ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20မှာယူဒရှင်ပြည်ယောရှိဘအကြောင်းကိုတွေ့ရမှာဖြစ်တယ်။သူရှင်ပြည်ဖြစ်လာတဲ့အခါမှာသူဖရားကိုပြန်ပြီးတော့မဆက်ကတ်တဲ့အနန္တနဲ့ဖရားထဲမှာစိတ်အားကြီးတယ်။နှုတ်ကပတ်တော်ကိုလူတိုင်းကိုသူတွင်တင်တယ်။ဖရားကောင်းကြီးတွေအများကြီးခံစားရတယ်။သူရဲ့စစ်တပ်ကြီးဟာဆိုရင်73သိန်းလောက်ရှိတဲ့စစ်သူရဲတွေကြီးပဲဒါပေမဲ့သူတို့အချိန်မှာတနိုင်ငံနဲ့တနိုင်ငံဒီလိုပဲဆစ်ဖြစ်ကြတယ်တိမ့်ပိတ်ကြတယ်ကျူးကျော်ကြတယ်သူရှိကိုအခန်းငယ်1ကနေစကြည့်ရင်မောဘအမျိုးသားတို့အမုံအမျိုးသားတို့အေဒုံအမျိုးသားတို့စသဖြင့်လူမျိုးကြီး3မျိုးလောက်ကလာပြီးတော့မှသူ့ကိုစစ်တိုက်ဖို့ဝိုင်းတဲ့အခါမှာယောရှိဘဘာလုပ်လဲသူ့မှာအင်အားရှိတယ်ပြန်ပြီးတုံ့ပြန်နိုင်တယ်ဒါပေမဲ့သူအင်အားချင်းပြန်မတုံ့ပြန်ဘူးယောရှိဘဘာလုပ်လဲဆိုရင်အခန်းငယ်3ကနေ4မှာယောရှိဘသည်ကြောက်၍တဲ့ထာဝရဘုရားကိုရှာခြင်းငါသဘောချလျက်အစာရှောင်ရာအချိန်ကိုယူရာပြည်တလျှောက်လုံး၌ကြော်ညာစေတော်မူ၏ယူရာလူတို့သည်ထာဝရဘုရားကိုစွတ်တောင်းမိဟု
စုဝေး၍ထာဝရဘုရားကိုရှာသောငါယူရာမျိုးရှိသမျှတို့မှထွက်လာကြ၏သူကိုယ်တိုင်ဆုတောင်းတဲ့အစာရှောင်သူတို့တိုင်းသူပြည်သားတွေယုံကြည်သူအားလုံးနဲ့အတူတကွဆုတောင်းကြဖို့အစာရှောင်ဖို့ဘုရားရှိမတိုးဝင်ကြဖို့သူကတွင်တင်ပေးတယ်ဘယ်လိုဆုတောင်းတာလဲအဲ့ဒီ600ခန်းကြီး20အခန်းငယ်7နှစ်ကနေ73ကိုကြည့်ရင်အိုးကျွန်ုပ်တို့ဘုရားသခင်သူတို့ကိုမစီရင်ပဲနေတော်မူမည်လောအကျွန်ုပ်တို့ကိုတိုက်ရံသောငါလာသောဤအလုံးရင်းကြီးကိုအကျွန်ုပ်တို့သည်စီတားခြင်းကမတနိုင်ပါအဘယ်သို့ပြုရမည်ကိုမသိပါကိုတော်ကိုယ်သာမျှော်ကြည့်လျက်နေကြပါသည်ဟုဆုတောင်း၍ယူဒလူအပေါင်းတို့သည်တာမယာသူငယ်နှင့်တကွသာဝရဘုရားရှိတော်၌ရပ်နေကြ၏အခေခေပြစ်လာတဲ့ခါမှာကြက်တီးလာတဲ့ခါမှာကိုအုံနောင်နဲ့ကိုပစံနဲ့ကိုပညာနဲ့ကိုရင်အားနဲ့မဖြည့်ရှင်းပဲနဲ့ထာဝရဘုရားရှေ့မှာဝင်ခံချီးမွမ်းဖို့ဆုတောင်းဖို့သူကတွင်တယ်တယ်သူကိုယ်တိုင်လည်းဆုတောင်းတယ်အတူတကွဆုတောင်းတယ်ဒီမှာတာမယာသူငယ်တို့နဲ့တကွနင်တို့မပါနဲ့နင်တို့ရှုပ်တယ်ဆိုတာမရှိဘူးဘုရားရှေ့မှာအားလုံးဒန်းတူတိုးဝင်ဖို့ယောရှုဖတ်ကတွင်တယ်တယ်အဲ့ဒီလိုမျိုးသူတို့ဆုတောင်းတဲ့အတွက်ကြောင့်မလို့ပရောဖက်ယဟာဇီလအဖင်သူတို့ကိုဘုရားရှင်အဖြေပေးခဲ့တယ်။ရိုးရိုးလေးပဲအိမ်ကျရင်တေချာပြန်ဖတ်ကြည့်ပါ။တကယ်ခွန်အားရတယ်အဲ့ဒီယာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20မှာယောရှဖတ်ရဲ့လှုပ်ဆောင်မှုသူတို့ဆူတောင်းတဲ့အခါမှာပရောဖက်အဖင်ဘုရားသူတို့ကိုစကားပြောတယ်။စစ်မှုဟာမင်းတို့တာမဟုတ်ဘူးတဲ့။မင်းတို့တိုက်စရာမလိုဘူးလို့ပြောတယ်ဘုရားက။ဒါပေမဲ့ငါပြောရမယ်ငါပြောတဲ့နေရာကိုမင်းတို့သွားရမယ်ငါဒီရန်သူလူကိုဘလို့ဖြေရှင်းလို့ဆိုတော့မင်းတို့မျက်စိနဲ့ကြည့်ရမယ်လို့ပြောတယ်ဒီနေ့ကျွန်တော်အရန်ဆိုးရင်ညနဲ့ပူပန်ရတဲ့ဘလို့ဖြစ်မလဲဘလို့ဖြစ်ဘလို့ဖြစ်မလဲဘလို့မှမဖြစ်ဘူးဖယားသခင်ထာမအသက်တာကိုအံ့နံလဲငြိမ်သက်ခြင်းကိုပထမဆုံးခံစားရလိမ့်မယ်ဖယားရှင်းမဲ့အရာကိုကိုယ်မျက်စိနဲ့ကိုယ်မြင်ရမှာဖြစ်တယ်ကျွန်တော်တို့ကယုံကြည်စွာအံ့နံဖို့ပဲလိုတယ်တယောက်မတယောက်နဲ့ပြောရအောင်ယုံကြည်စွာအံ့နံပါလို့ပြောရအောင်ဝင်ခံချင်းဝမ်းပါလို့ထပ်ပြောရအောင်ဝင်ခံချင်းမွမ်းပါယုံကြည်စွာအနံပါဝင်ခံချင်းမွမ်းပါပရောဖက်ကပြောတယ်သူတို့ကိုမပူနဲ့တဲ့စစ်မှုဟာမင်းတို့တာမဟုတ်ဘူးတဲ့ဒါပေမဲ့သွားကြည့်ပါတဲ့သူတို့သွားတယ်သွားရင်းနဲ့ယောရှိဘပဲအဲ့ဒီနေရာမှာကျွန်တော်အရာခွန်အားရတဲ့အခန်းငယ်20ကနေပြီးတော့မှ21မှာနန်းနဲ့စောစောထား၍တီကိုတော်သူထွက်သွားကြ၏သွားကြစဉ်တွင်ယောရှိဘသည်ရက်၍အိုယူဒာပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလောတည်တော်၏ဘုရားသခင်ကိုယုံကြည်ကြလောတို့ပြုလျင်တည်ကြည်ကြလိမ့်မည်ပရောဖက်တော်တို့ကိုယုံကြည်ကြလောတို့ပြုလျင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏ဒီနေရာမှာဘုရားသခင်ကိုယုံရင်မင်းတို့တည်ကြည်မယ်လို့ပြောတယ်ပရောဖက်တော်ကိုယုံရင်အောင်မြင်မယ်လို့ပြောတယ်သူတို့အချိန်တုန်းကဖျားသခင်ကသူ့ရဲ့လူတွေကိုစကားပြောတဲ့အခါမှာပရောဖက်အားဖြင့်စကားပြောတယ်။သူရွေးချယ်ထားတဲ့ပုံကိုယ်တွေအားဖြင့်သူစကားပြောတယ်။ဒီကနေ့ဂျေဇုတော်ကာလမှာဖျားသခင်သည်သူ့ရဲ့သားသမီးတွေကိုနှုတ်ကပတ်တော်နဲ့စကားပြောနေတယ်။ဒါကြောင့်မလို့ကျွန်တော်တို့ကြမ်းစာဖတ်ဖို့လိုတယ်။ဖျားသခင်ကိုယုံကြည်ရင်သင်တို့ဟာတည်ကြည်လိမ့်မယ်။နှုတ်ကပတ်တော်ကိုယုံကြည်ရင်သင်တို့ဟာအောင်မြင်မှာဖြစ်တယ်။ဟာလေလုယာ။သူတို့အချိန်တုန်းကပရောဖက်စကားကိုယုံပြီးတော့မှလိုက်လျှောက်ရင်သူတို့အောင်မြင်တယ်ဒီနေ့ကျွန်တော်တက်တာထဲမှာဖျားပေးတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ယုံရင်ဒါပရောဖက်ပဲလူပရောဖက်တွေလျှောက်နောက်တွေလျှောက်မလိုက်နဲ့တလွဲတွေကျွန်တော်တို့ကိုတွင်တင်လိုက်မယ်ဖျားပေးထားတဲ့ပရောဖက်ကဒီမှာဒီတမန်ကျမ်းစာကိုယ့်အကိုဖတ်ပါဆွတောင်းပြီးတော့မှဖတ်ပါဖျားသခင်ကိုယုံကြည်ရင်တည်ကြည်ခြင်းဆိုတဲ့ငြိမ်သက်ခြင်းကျွန်တော်ခံစားရမယ်နှုတ်ကပတ်တော်ကိုယုံရင်အောင်မြင်ခြင်းကိုခံစားရမှာဖြစ်တယ်ထို့ဖျားနာမတော်၏ဘုံကြီးပါစေပြီးတော့မှယောရှုဘပါလို့လေအဲ့ဒီစစ်တပ်ရဲ့အရှိမချီးမွမ်းခြင်းတခြင်းတွေကိုသွားခိုင်းတယ်ဟာလေလုယာစစ်တပ်ရမယ့်ကိစ္စမှာတခြင်းတွေကိုအရှိမသွားခိုင်းတယ်ယောဒီနေ့ကျွန်တော်ကိုယ်ခွေတဲ့ဖျားကထူးခြားမှုအရန်လုပ်တဲ့ဖျားဖြစ်တယ်အခန်းငယ်22ကိုဖတ်ရင်ထိုသူတို့သည်ချီးမွမ်းရာတခြင်းကိုစူးစားပြုကြသောအခါမချင်းမမချင်းဘုရားဘာမှမလုပ်ဘူးတော့ဒီနေ့ကျွန်တော်ပေးပါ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 ပဲတောင်းနေရင်ရမှာမဟုတ်ဘူးကိုတော့ရပြီပြီရပြီပြီဂျေဇုတည်းနဲ့ဂျေဇုတည်းနဲ့ဂျေဇုတည်းဆိုဘုရားရဲ့တကိုးစင်းစင်းမှာဖြစ်တယ်
ချင်းမောင်ကြီးတချင်းကိုဆက်ဆိုလိုက်တာနဲ့အောက်ကိုဆက်ပတ်ကြည့်ပါအဲ့ဒီရန်သူတွေအချင်းချင်းတိုက်ပြီးတော့မှတယောက်မှမလွတ်ဘူးလို့ရေးထားပါတယ်တယောက်မှမလွတ်ဘူးနော်သူတို့ကြည့်တဲ့အခါမှာအားလုံးပိန်နေပြီသူတို့ဘာလုပ်ရလဲထွက်ပြီးတော့မှတိမ့်တိုက်တယ်ဟာလေလုယာသူတို့ရှီမှာပါလာတဲ့ရွှေတွေငွေတွေသုံးရက်လုံးလုံးထမ်းလို့မကုန်နိုင်အောင်ဖခင်ကောင်းကြီးပေးတယ်အခက်အခဲတွေရန်သူဝိုင်းတဲ့ကြားတွေကနေထိုးဖခင်နာမကိုချီးမွမ်းတယ်ဖခင်သခင်ကိုယုံကြည်ပါတည်ကြည်လိမ့်မယ်နှုတ်ကပတော်ကိုယုံကြည်ပါအောင်မြင်ခြင်းကောင်းကြီးကိုခံစားရမှာဖြစ်တယ်ယောရှုဘနဲ့သူ့ရဲ့လူတွေဟာအဲ့ဒီဖခင်နာမကိုချီးမွမ်းတယ်ချီးမွမ်းခြင်းတခြင်းတွေကိုစစ်တပ်ရဲ့ရှေ့မှာတွားခိုင်းတဲ့အတွက်ကြောင့်မလို့ချီးမွမ်းခြင်းတခြင်းကိုစူစားပြုတော့ခါတဲ့ဖခင်သခင်ကိုယ်တိုင်ရှင်းတာဖြစ်တယ်သူတို့ဘာမှမလုပ်ရအောင်မျက်စိနဲ့မြင်ပြီးတော့မှအသေးကောင်တွေရှိမှပါလာတဲ့ယတနာတွေသူတို့လူယူယုံမဲ့ရှိတယ်ဒီနေရာမှာကျွန်တော်နားရလူယူတယ်ဆိုတော့ဟိုကသေနေဘာမှလူစရာမအချင်းချင်းလူတာငါရင်တွေ့တာနေရင်တွေ့တာဘုရားကောင်းကြီးလူစရာမလိုဘူးသုံးရက်တောင်မှထမ်းလို့မကုန်အောင်ဘုရားကပေးတာဖြစ်တယ်ရပုဒါကိုရိုးရိုးလေးနားလဲပြီးတော့မှဒီဘုရားကိုဝင့်ခံချီးမွမ်းတက်အစ်မတာမအရေးကြီးတယ်နှုတ်ကပတ်တော်ကိုယုံကြည်ပါတယောက်နဲ့တယောက်နဲ့အားပေးအောင်နှုတ်ကပတ်တော်ကိုယုံကြည်ပါသင်ဟာအောင်မြင်တဲ့သူဖြစ်မယ်လို့ဆက်ပြောရအောင်သင်ဟာအောင်မြင်တဲ့လူဖြစ်မယ်ဟာလေလုယာနှုတ်ကပတ်တော်ကိုယုံကြည်ရင်အောင်မြင်တဲ့လူဖြစ်မှာဖြစ်တယ်ဟာလေလုယာဒါကပုံမြင်တဲ့ဒါနာကြီးတွေမဟုတ်ဘူးခင်ဗျာဖယားသခင်နှုတ်ထွက်စကားတွေဖြစ်တယ်ဖယားရဲ့ဂတိတော်တွေဖြစ်တယ်ဖယားရဲ့ကောင်းခြင်းမင်္ဂလာတွေဖြစ်တယ်ကျွန်တော်တို့ပေးထားပြီးသားကျွန်တော်တို့မခံစားတာကျွန်တော်တို့မရှုံလို့ဖြစ်တယ်ဒါမှမဟုတ်နှုတ်ကပတ်တော်ကိုယိုးရှင်းစွာယုံပါသင်ဟာအောင်မြင်တဲ့လူဖြစ်လာမှာဖြစ်တယ်ဒီသဘောကိုလုံးဝနားလည်သွားတဲ့ဆာလံဆရာကအဲ့ကနဦး138ကိုပြန်ကြည့်ရင်အခန်းငယ်8ကနေ14မှာဆာလံကျမ်းအခန်းကြီး138ခန်းငယ်8ကနေ14မှာထာဝရဘုရား၌ခိုလုံခြင်းသည်လူကိုကူစားခြင်းထက်သာ၍ကောင်း၏ထာဝရဘုရား၌ခိုလုံခြင်းသည်မင်းကိုကူစားခြင်းထက်သာ၍ကောင်း၏လူမျိုးပေါင်းတို့သည်ငါ့ကိုဝိုင်းကြတော်လဲထာဝရဘုရား၏နာမတော်အားဖြင့်သူတို့ကိုပယ်ဖြတ်ရ၏ငါကိုဝိုင်းကြ၏ဝိုင်းကြတော်လေထာဝရဘုရား၏နာမတော်အဖျင်သူတို့ကိုပယ်ဖြတ်ရ၏ပြားများကဲ့သို့ငါ့ကိုဝိုင်း၍အုံကြတော်လေစူးပင်ကိုလောင်သောမိကဲ့သို့ငြိမ့်ကြ၏ထာဝရဘုရား၏နာမတော်အဖျင်သူတို့ကိုပယ်ဖြတ်ရ၏သင်သည်ငါ့ကိုလှဲခြင်းငါပြင်းထန်စွာတွန်းတော်လေထာဝရဘုရားသည်ငါ့ကိုမဆတော်မူ၏ထာဝရဘုရားသည်ငါ၏အစွမ်းတတ္တိငါတိချင်းဆိုရအကြောင်းငါကိုကယ်တင်ခြင်းအကြောင်းဖြစ်တော်မူ၏ထိုဖျားရှင်နာမတော်၏ဘုန်းကြီးပါစေ။အကြောင်းဆာလံဆရာကသူလုံးဝသဘောပေါက်သွားတဲ့အခါမှာလူအာမကိုပါနဲ့ဖျားကိုပဲအာကိုပါတဲ့လူချင်းချင်းတော်၎င်းကိုကိုကိုတော်၎င်းလူထဲမှာအထုလို့ထင်တဲ့မင်းသူကိုယ်တိုင်ရှင်ဘရင်ပဲငါ့ကိုလည်းအာမကိုနဲ့တဲ့ရှင်ဘရင်ကိုလည်းအာမကိုနဲ့သူလည်းလူပဲသူလည်းတိမ်ပါပဲထဝရဘုရားကိုပဲအားကိုးပါ။ကြောင့်မို့အားပေးအောင်ထဝရဘုရားကိုသာအားကိုးပါလို့ပြောရအောင်။ထဝရဘုရားကိုသာအားကိုးပါ။ထဝရဘုရားကိုသာခိုးလုံပါလို့ထပ်ပြောရအောင်။ထဝရဘုရားကိုသာခိုးလုံပါ။အောင်မြင်ခြင်းကထဝရဘုရားထံမှာရှိတာဖြစ်တယ်။လူရှိမှမရှိဘူး။လူကအပြစ်ပဲပြောတာ။ချီးမွမ်းခဏပဲ။ကြောင့်ဗမာကချီးမွမ်း9ရက်၊ကဲ့ရဲ့9ရက်တဲ့။အခုတော့ချီးမွမ်းတာကတမနဲ့ပဲ၊ကဲ့ရဲ့တာကတပလုံး။အဲ့ဒါလူဒါပေမဲ့အဲ့ဒီလူပဲကျွန်တော်တို့ကငောက်မခေါ်လို့ငောက်ဘူးအဲ့လူပဲကျွန်တော်တို့သွားသွားပြီးတော့ဟောလှုပ်ချင်တယ်ဖယားထံမှာအနံလိုက်ပါဖယားအကောင်းဆုံးပြင်ဆင်ပေးလိမ့်မယ်ပြားတယ်လို့ဝိုင်းတုံမလားတုတ်ပါစေတဲ့စူးပင်ကိုလောင်နေမိလို့သူကသူငြိမ်းသွားလိမ့်မယ်တဲ့ကျွန်တော်လူတွေအတန်ကိုနားမထောင်ပါနဲ့ဖယားကိုအားကိုးပါဖယားကိုခေါ်လို့မှာဖယားထံမှာအသက်တာကိုအနံဖို့ကျွန်တော်တို့ကိုတုံတယ်တဲ့သခင်ယေရှုရဲ့နာမနဲ့အနံယူပါထပ်ပြောရအောင်သခင်ယေရှုရဲ့နာမနဲ့အနံယူပါလို့ထပ်ပြောရအောင်သခင်ယေရှုရဲ့နာမနဲ့အနံယူပါကျွန်တော်တို့ကိုအဲ့ဒီနာမကိုကင်ဆွဲခွင့်ကျွန်တော်တို့ကိုပေးထားပြီးသားဖြစ်တယ်ဟာလေလုယာလူတိုင်းမှာတောင်းလျှောက်ခွင့်ရှိတယ်ယေရှုနာမနဲ့ဆုတောင်းပါ၏ဆိုတာလူတိုင်းကိုဖျားပေးထားတဲ့အခွင့်ရေးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ဝင့်ခံချီးမွမ်းနေရင်ဘယ်ရာမှကျွန်တော်တို့ကိုထိခိုက်လို့မရပါဘူးဒါကြောင့်မလို့ဆာလံဆရာကလုံးဝသဘောပေါက်သွားတဲ့အခါမှာဆလာကြံခန်းကြီး33အခန်းငယ်78ကနေ20ကိုဖတ်ရင်ထာဝရဘုရားကိုကြောက်ရွံ့သောသူတို့နှင့်ဂယုဏတော်ကိုခိုလုံသောသူတို့သည်သေဘေးနှင့်ကင်းလွတ်မည်အကြောင်း
အစာခေါမသည့်ကာလ၌အသက်ရှင်မည်အကြောင်းသူတို့ကိုကြည်ရှုလျက်ရှိတော်မူ၏ငါတို့၏ဝိညာဉ်သည်ထာဝရဘုရားကိုမျှော်လင့်လျက်နေထိုဘုရားသည်ငါကိုမဆာသောသူ၊ကွယ်ကာသောသူဖြစ်တော်မူ၏ဘုရားရှင်နာမတော်၍ဘုန်းကြီးပါစေထာဝရဘုရားကိုချစ်ကြောက်ယူတဲ့စိတ်နဲ့အသက်တာကိုအံ့နံပြီးထိုဘုရားနာမကိုအမြဲတမ်းဝေခံချီးမွမ်းတတ်မယ်ဆိုရင်ဂယုနာတော်ကိုကျွန်တော်ခေါလုံတတ်မယ်ဆိုရင်သေးဘေးနေကိလို့မြေကြောင်းဘာဘေးလာမလဲဖယားခင်အလိုမရှိရင်ဘယ်ရမသူ့သားသမီးကိုထိလို့မရပါဘူးအလိုတော်ရှိရင်တော့အိမ်မှာထိုင်နေရင်လည်းသိသွားမှာပဲအကောင်းဆုံးနေရာကိုသူပို့ဖို့ဖြစ်တယ်အစာခေါမသည့်ကာလ၌အသက်ရှင်မြေအကြောင်းဒီလောက်ကုန်စည်နှုန်းနေတက်တယ်ဒီလောက်ကြက်တဲ့အချိန်မှာကျွန်တော်တို့ဝလေစွာစားနေရတယ်မဟုတ်ဘူးလားဒါတော်မှကျွန်တော်တို့ကဖယားကိုအပြစ်တင်ရင်းနဲ့စားနေတာဝန်ခံချင်းမွန်းပြီးတော့မှစားကြည့်ဒီတဲ့နဆဖြစ်လာလိမ့်မယ်ဝလာမှာစိတ်မပူနဲ့ဘုရားသခင်ကဝတယ်လူလဲချစ်တယ်ပိန်တဲ့လူလဲချစ်တယ်ချီးမွမ်းပြီးတော့မှစားပါသူများကိုလည်းပေးပါဘုရားရဲ့ comment ချက်ကျွန်တော်ထံကနေစီးထွက်ဖို့ဘုရားကအလိုရှိတာဖြစ်ပါတယ်ဒါကြောင့်မို့ကျေးဇူးတော်တွေကိုဝေခံချီးမွမ်းပြီးတော့မှဘုရားသခင်အတွက်ကျွန်တော်တို့အစီခံရမှာဖြစ်တယ်ကြောင့်ဆာလံဆရာကလုံးဝသဘောပေါက်သွားတဲ့အခါမှာအဲ့ဒီဆာလံကျမ်းခန်းကြီး138အခန်းငယ်15ကနေ17ကိုကြည့်ရင်ဖြောင့်မတ်တော်သူတို့၏နေရာ၌ဝမ်းမြောက်ခြင်းအတန်နှင့်ကဲတခြင်းအတန်ရှိ။ထာဝရဘုရား၏လက်ရလက်တော်သည်ကြီးသောအမှုကိုပြု၏။ထာဝရဘုရား၏လက်ရလက်တော်သည်ချီးမြှင့်လျက်ရှိ။ထာဝရဘုရား၏လက်ရလက်တော်သည်ကြီးသောအမှုကိုပြု၏။ငာမတရသည်အသက်ရှင်၍ထာဝရဘုရား၏အမှုတော်တို့ကိုကြားပြောရဦးမည်။ထာဝရဘုရားသည်ငါ့ကိုကြက်တီးစွာဆုံးမတော်လေတည်ခြင်း၌အတော်မမူသေး။ဘုရားရှင်ကလက်ရလက်တော်နဲ့ကြီးတဲ့အမှုကိုပြုချင်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့အသက်တာထဲမှာတော့၎င်း၊မိသားစုထဲမှာတော့၎င်း၊အိမ်နီးနားထဲမှာတော့၎င်း၊ရက်ွက်မြို့နယ်တိုင်းနိုင်ငံမှာတော့၎င်း၊ထာဝရဘုရားသည်လက်ရလက်တော်အဖြစ်ကြီးသောအမှုကိုပြုတော်မှာဖြစ်တယ်။ဟာလေလုယာ။ဒီမှာငါမသေးရသေးတဲ့။ဒီနေ့ကျွန်တော်တို့မသေးသေးတာကံကောင်းလို့မဟုတ်ဘူး။ဒီမှာဗာရိတ်ထားလေဖယားထာဝရဘုရားရဲ့အမှုတော်ကိုကြားပြောဖို့ကျွန်တော်တို့ကိုထားတာဖြစ်တယ်။ဒါကြောင့်နှုတ်ကနေမြဲတော့ဝင့်ခံချီးမွားနေမယ်ဆိုလို့ရှိရင်ဒီနေ့တောင်မတည်သေးတာကံကောင်းလို့မဟုတ်ဘူးဖယားရဲ့ဂုဏ်တော်ကိုချီးမွမ်းဖို့ဖြစ်တယ်။နီးစက်တဲ့လူတွေကိုဝေမျှရင်မေတ္တာပြရင်နဲ့ဖယားရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်ဝင့်ခံချီးမွမ်းဖို့ထာဝရဘုရားသည်ငါ့ကိုကြက်တီးစွာဆုံးမတော်လေသေခြင်း၌အတော်မမူသေး။ကျွန်တော်တည်ခြင်းရဲ့နှစ်ပေးနာမှာနီးနီးလေးပဲဒီကိုဗစ်ကာလမှာကျွန်တော်ဖြတ်သန်းခဲ့ရတယ်။ဒါပေမဲ့ဖရာသခင်တည်ခြင်းမှာမအပ်သေးတာကကျွန်တော်တို့ကိုအသုံးပြုလို့သေးလို့ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မို့အဲ့ဒါကိုနားလေပြီးတော့မှအမြဲတမ်းဝင့်ခံချီးမွမ်းတတ်မယ်ဆိုရင်ဆာလံကျမ်း138ခန်းငယ်24မှာဤနေ့ယတိထာဝရဖရာစီရင်တော်မူသောနေ့ရဖြစ်၍ယနေ့ဝမ်းမြောက်ရှင်လန်းကြကုန်အံ။အဲ့ဒီသဘောကိုနားလည်သွားရင်နေ့ရက်တိုင်းဟာဝမ်းမြောက်ရွှင်လန်းတဲ့နေ့ဖြစ်လာတယ်။ညီးတွားတဲ့နေ့တွေကုန်သွားတယ်။မနေ့မိုးလင်းတာနဲ့အာကိုအဲ့ဒါဘာမှမစင်စားတော့ဘူး။အိုးယေရှုတင်တဲ့ကိုရောကျမ်းမာစွာနှုတ်ထားလို့ယေရှုတင်တဲ့ဒီနေ့ရင်ဆိုင်မဲ့အရာအလုံးကိုကိုရောလမ်းပြမှာဖြစ်လို့ယေရှုတင်တဲ့ဝမ်းမြောက်ခြင်းနဲ့သွားနေတဲ့လူဟာသူ့တန်ခါနေဝမ်းမြောက်ခြင်းနေပဲအမြဲတမ်းဆီးထွက်နေမှာပဲ။ကြောင့်နေ့ရက်တိုင်းဟာဖျားရှင်ရှေ့မှာဝမ်းမြောက်ရွှင်လန်းရတဲ့နေ့တွေဖြစ်ဖို့ဘုရားကအလိုရှိတာဖြစ်တယ်။ဒါကြောင့်မို့အဲ့ဒီဆာလံကျမ်း138နောက်ဆုံးခန်း29မှာထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂယုနာတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော။ကျွန်တော်နောက်ကနေလိုက်ဆိုခြင်းနဲ့ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂယုနာတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော။ကြောင့်ဝင့်ခံချီးမွမ်းပါလို့ထပ်ပြောရအောင်တယောက်နဲ့တယောက်နဲ့ဝင့်ခံချီးမွမ်းပါ။နားလေသည်ဖြစ်စေနားမလဲသည်ဖယားရဲ့ကောင်းမြတ်ခြင်းကိုဝင့်ခံချီးမွမ်းနေသည်များကာလပတ်လို့အဲ့ဒီကောင်းမြတ်ခြင်းကအမြဲစီးစင်းနေမှာဖြစ်ပါတယ်။ဒါကြောင့်မလို့ဖယားရှင်ကျွန်တော်အပေါ်မှာပြုတော်မူသောကျေးဇူးဂရုဏာအပေါင်းကိုအစဉ်အမြဲဝင့်ခံချီးမွမ်းပြီးတော့မှဝေမျှသက်သေခံခြင်းအပြင်နေ့ရက်တိုင်းဝမ်းမြောက်စွာဖရာသခင်ရဲ့အစီအကိုခံနိုင်တော်သူများဖြစ်နိုင်ကြပါစေ။အရောက်တိုင်းကိုထူးပဲဖျားရှင်ကောင်းကြီးပေးပါစေ။